အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ထုံးစံတိုင်းလစ်ပိုးပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမှာတော့ New Hero Sara emote လေးကိုယူနီးဖြစ်ပါတယ်ကျွန်တော်အင်္ဂိမ်းထဲကိုရောက်ပြီဆိုတာနဲ့ event တွေကိုသွားမယ် event နဲ့ရောက်ပြီဆိုတာနဲ့ win cash and diamond ဆိုတဲ့နေရာလေးကိုရောက်သွားပါမယ်အဲ့မှာ go ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ browser ထဲကိုရောက်သွားပါမယ်ခင်ဗျာ browser ထဲကိုရောက်ပြီဆိုတာနဲ့ကျွန်တော်select ပေးထားတဲ့ဟာလေးတွေကို copy ယူပြီးတာနဲ့ကျွန်တော်တို့ in game ထဲမှာ game ဆော့ထားတဲ့ video ဖြစ်ဖြစ် highlight လေးဖြစ်ဖြစ်အဲ့ဒါလေးတွေနဲ့တွဲပြီးတော့ဒီ hashtag လေးနဲ့တွဲပြီးတော့ video လေးတင်ပေးရမှာဖြစ်ပါတယ်ခင်ဗျာ video တင်ပြီးသွားပြီဆိုတာနဲ့ကျွန်တော်ရှေ့ဆက်လောက်ကမယ်အရာလေးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်အတန်နဲ့ဒီဗီဒီယိုနဲ့တစ်ထပ်ထဲမကြားခဲ့လို့ရှင်လဲတောင်းပန်ပါတယ်ခင်ဗျတစ်ဆက်ထဲမှာပဲကျွန်တော်တို့လူတစ်ယောက်ကိုဖိတ်ခေါ်မယ်ဆိုရင် diamond 50ရပါမယ်ခင်ဗျလူတစ်နှစ်ယောက်ကိုဖိတ်ခေါ်မယ်ဆိုရင်တော့ diamond 100ရပါမယ်ခင်ဗျကျန်တာလေးတွေကိုကိုယ့်ဘက်ကိုရှေ့ဆက်ကြည့်လိုက်လို့ရပါတယ်ခင်ဗျကျွန်တော်တို့က platform ၄ခုရှိပါတယ် YouTube Facebook Instagram and TikTok ဆိုတာရှိပါတယ်ကျွန်တော်တို့က TikTok အတင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ TikTok တွေကခုနကကို hashtag လေးနဲ့တွဲပြီးတော့ video တင်ထားတဲ့ဗီဒီယိုလေးတွေကိုသွားပါမယ်ခင်ဗျာသွားပြီးသွားပြီဆိုတာဥပမာကျွန်တော်ပြတာနော်ကျွန်တော်ကတော့မတင်ရသေးပါဘူးခင်ဗျာအဲ့ဗီဒီယိုလေးတော့သွားပါမယ်သွားပြီးသွားပြီဆိုတာနဲ့ကျွန်တော် copy link လေးယူလိုက်ပါမယ်ခင်ဗျာ copy link လေးယူပြီးသွားပြီဆိုတာနဲ့ခုနကတော့ကျွန်တော်သွားပြီးfountain မဲ့နေရာလေးကိုပြန်သွားပါမယ်ကျွန်တော်ခုန copy ယူထားတဲ့ဟာလေးကို paste ချပါမယ်ခင်ဗျာကျွန်တော်တို့က TikTok platform အတင်မှာဖြစ်တဲ့အတွက်ကြောင့်မလို့ TikTok လေးကိုရွေးပြီးတာနဲ့ paste လေးချလိုက်ပါမယ်ပြီးတော့ရင် event လမ်းညွှန်ဆိုတဲ့ဟာလေးမှာ TP အမှန်ကျလေးနှိပ်ပြီးရတဲ့တင်သွင်းမျိုးနှိပ်ပေးပါ